မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဆလာဗီရာညွှန်ကြားမှုအစည်းအဝေးမှာ2023ခုနှစ်ဇန်နဝါရီလ17ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွန်ရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များမှာနေပြည်တော်မှာ37ဒီဂရီဆယ်စီယံ88ဒီဂရီဖာရန်ဟိုက်နဲ့ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ32ဒီဂရီဆယ်စီယံ90ဒီဂရီဖာရန်ဟိုက်စီတို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးတူမှာဖမ်းယုံရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ဟောတောင်ပိုင်းတို့မှာတိမ်တင်တင်မှာတိမ်ထူထပ်နေပြီ။ကြံမင်္ဂလာပင်လယ်ဟောမှာတိမ်နှဲငယ်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံပုံမှာကတော့တပြည်လုံးမှာတိမ်နှဲငယ်မှာတိမ်တင်တင်ဖြစ်တော်နေရကိုတွေ့ရပါတယ်။မင်္ဂလာပင်လယ်ဟောချင်းဒီမှာကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ဟောတောင်ပိုင်းတို့မှာတိမ်တင်တင်မှာတိမ်ထူထပ်နေပြီ။ကျမင်္ဂလာပင်လယ်ဟောမှာတိမ်နှဲငယ်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလိုင်းနှဲငယ်မှာတည်တည်ရှိပါမယ်။လိုင်းမြေမှာမြမကဲရဲတချောင်းနဲ့ကံလုံပင်လယ်ပြင်တို့မှာလေးပြီမှာခုနှစ်ပေကန်ရှိနိုင်ပါတယ်။မနှက်ဖြတ်မွန်တဲချိန်ဒီခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကန်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းရခိုင်ပြည်နယ်အေရီတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးပြင်းပြင်းနဲ့မွန်ပြင်းနဲ့နဲ့တနင်္လာတိုင်းဒေသကြီးတို့မှာတိမ်တင်တင်ဖြစ်တော်မူချင်းပြင်းနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာအများအပြားတာယာပါမယ်နေပြည်တော်နဲ့ဤတဝိုင်းတွင်မြက်ပြတ်မောတဲ့ချိန်ဒီမူလီဝတားချိန်ဒီခမန်းချက်မှာအများအပြားတာယာပါမယ်အနှိမ့်ဆုံးမူချိန်မှာ14ဒီဂရီဆယ်စီယံ58ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝိုင်းအတွက်မြက်ပြတ်မောတဲ့ချိန်ဒီမူလီဝသားချိန်ဒီခမန်းချက်မှာတိမ်တင်တင်ဖြစ်တော်မှာမယ်အနှိမ့်ဆုံးမူချိန်မှာ15ဒီဂရီဆယ်စီယံ59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုင်းအတွက်မြက်ပြတ်မောတဲ့ချိန်ဒီမူလီဝသားချိန်ဒီခမန်းချက်မှာအများအပြားတာယာပါမယ်အနှိမ့်ဆုံးမူချိန်မှာ15ဒီဂရီဆယ်စီယံ59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခမန်းချက်အနည်းငယ်ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနဲ့ကယားပြည်နယ်တို့မှာညကူချိန်များအနှဲငယ်လျော့နေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။